ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆွလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစဉ်ဆက်မပြတ်ကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ်အကြောင်းအရာကတော့ရင်ဦးကြီးမှာထုတ်ပြန်တော့ပြည်သူ့ကာကွယ်ရေးတပ်များအတွက်စီမံများကိစ္စတဲ့ပြောပြပါဦး။ကိုနိုင်နိုင်အောင်လာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ကျွန်တော်ကြားတဲ့အတိုင်းပဲเนาะ16ရက်နေ့ကရေစကြိုပကပကနေပြီးတော့တဲ့เนาะရေစကြိုပကပနေပြီးတော့เนาะ MOD ရဲ့ညွှန်ကြားချက်အရအမှုဒီရညွှန်ကြားချက်အရသူတို့စီဒီအမ်မလုပ်တဲ့လူတွေထွက်သွားဖို့တဲ့ကျွန်တော်ဒီနေ့စီဒီအမ်လုပ်တဲ့ရဲဘော်တယောက်နဲ့ဆွေးနွေးဖြစ်တယ်။သူကတော့တက်ချက်ကြီးအဆင်ရှိရပါဘောနော်။ဒုတက်ချက်အဆင်ရှိရ။ဒုတက်ချက်တက်ချက်ပေါ့။တက်ချက်ပေါ့။တက်ချက်အဆင်ရှိရ။ပတ်စံရှိအတိုင်းဝိုင်းရပဲနော်။ဘသူဆိုတာတော့ကျွန်တော်မပြောတော့ပါဘူးအဲ့တော့ကျွန်တော်တို့ဒီ NUG အစိုးရနဲ့ MOD ပေါ့နော်စီရေးနဲ့ဆိုင်တော့ MOD ပေါ့သူတို့တတ်မှတ်ထားတဲ့တတ်မှတ်ချက်ကဘာဖြစ်လဲဆိုတော့သူကလစာပေးတာထောက်ပံ့ကြေးလို့ခေါ်တယ်အဲ့တော့အဲ့ထောက်ပံ့ကြေးကိုတချို့2လမရတဲ့လူနဲ့တချို့3လမရတဲ့လူနဲ့ရှိပါတယ်နေရာတိုင်းမှာပါနော်အဲ့တော့ရေစကြိုပကပဆိုတာကျွန်တော်နဲ့မကင်းတဲ့လူတွေရှိပါတယ်ဗျာ။နော်။ကျွန်တော်တို့ကတော်လန်ရေးလုပ်နေတာဗျာ။တော်လန်ရေးလုပ်ရင်တော်လန်ရေးလို့စဉ်းစားရမယ်။နော်။မနေ့ကကျွန်တော်တို့ NUG က22ရက်နေ့ရေးဆွဲနေ22ရက်နေ့22ရက်နေ့ရေးဆွဲနေသူကစာဆောင်ထုတ်ပြန်ခဲ့တယ်။အဲ့ဒါကတင်မြင်ဆောင်2024လို့ခေါ်တယ်။နော်2024မတ်လ22ရက်နေ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဖွဲ့စည်းများလိုက်နာရတဲ့စစ်ဘက်ဆိုင်ရာကျင့်ဝတ်များတဲ့ဟိုအဆက်ရှိရဆိုတော့သူက22ရက်နေ့မှာသူကပြန်ကျင့်ကြတာနော်စီစီတော့ကျင့်ဝတ်စည်းကမ်းများတဲ့နော်အဲ့တော့အဲ့ဒါကိုသူထုတ်ပြန်လိုက်တယ်နော်အဲ့ဒီမှာသူကသတ်မှတ်ထားတာကကျွန်တော်ကသူကအဆင့်အဲစီစီတော့ကျင့်ဝတ်တယ်မှာသူနော်စစ်စီတော်ကျင့်ဝတ်ထဲမှာဆိုရှင်နံပါတ်5တမှုများသည့်စံနမူနာပြခေါင်းဆောင်မှုကိုပြသ၍မိမိလောက်ငွေသားများကိုစောစားရင်သာမခွဲခြားတရားများသောစွာကိုယ်ကဲအုပ်ချုပ်ရမည်တဲ့နော်ဒီစဲဥပဒေအရတားမြစ်ထားသောမွေးစုဝါသုံးဆွဲခြင်းမပြုရလူမှုရေရှုပ်ထွေးမှုလုံးဝမပြုရတဲ့30သူရေးရတာနော်နော်ပြစ်မှတ်တတ်မှတ်ခြင်းစစ်ဘက်ဆိုင်ရာများကိုဥတီတိုက်ခိုက်ရမည်စစ်ဘက်ဆိုင်ရာများကိုတဘာဝတင်းနေရဒါတော့သူကစစ်ဘက်ဆိုင်ရာရက်သားပြည်သူများကိုတဲ့ချင်းချောက်ခြင်းပြစ်မှတ်ထားခြင်းကိုတိုက်ခိုက်ခြင်းမပြုရတဲ့စာတင်ကြောင်းဆေးရုံဘာသာရေးဆောက်အုံယဉ်ကျေးမှုဆိုင်ရာအထိမ့်မှတ်အရက်သားပြည်သူများစုဝေးသောစသည့်ရက်ဘက်ဆိုင်ရာများကိုပြစ်မှတ်ထားခြင်းလုံးဝမပြုရတဲ့အဲ့တော့ကျွန်တော်တို့ကပြောချင်တာစီကံတော့တတ်မှတ်လိုက်ပါပြီစီကံတော့တတ်မှတ်လိုက်ပါဒါပေမဲ့ထုတ်ပြန်ချက်တယ်မှာသူကတမရဒူဝါလက်ရှိရလာယာယီတမရဘောနော်အဲ့တော့တမရကတော့ထုတ်ပြန်လိုက်တယ်ဒါအောက်ခြေမှာနားမထောင်ဘူးခုချိန်ကြီးဖြည့်ရှင်းချက်လည်းတစုံတရာမပေးဘူးနော်အဲ့ပခုတ်ကူရေစကြိုဘက်မှာဆိုလို့ရှိရင်ကျွန်တော်တို့အလုံးသမားလောကထွက်သွားတယ်ဆရာမကြီးတယောက်ရှိတယ်ကျွန်တော်နာမည်တော့မပြောတော့ဘူးတချို့အဲ့တော့တော်လန်ရေးကိုတော်လန်ရေးနဲ့တူအောင်လုပ်ရမှာကျွန်တော်တို့ကနိုင်ငံရေးတွေရောရှက်လို့မရဘူးကျွန်တော်တို့အလုံးသမားအရေးမှာလယ်သမားအရေးမှာတဖက်နဲ့တဖက်တဖွဲ့နဲ့တဖွဲ့နဲ့အားပြိုင်တဲ့ခြားမှာအလုံသမားတွေကိုအတုံးချပြီးတော့လှုပ်ရှားတဲ့အဖွဲ့တွေတော်လန်ရေးမှာပါလာပြီအဲ့တော့ကျွန်တော်တို့ကပြောရလိုက်ပါပါတီဇွဲပုဂ္ဂိုလ်ဇွဲဒေသဇွဲပေါ့အဲ့တော့အစွဲတွေပေါ်မှာအလုံးလုံးနေကြတဲ့ခါကျတော့ကျွန်တော်တို့တွေကစောက်ကျင့်နေတာမကောင်းဘူးဖြစ်လာတာဆိုလိုချင်တာငကိုတွေကကိုယ်ဒေသကိုယ်နေရာဆိုတာငကိုတွေကမတည့်တဲ့လူတွေရှိမယ်နော်စောက်စကားများခဲ့တဲ့လူတွေရှိမယ်နော်တချို့ဆိုရင်ပတ်စံ5တော့မပေးလို့သူတုတ်တင်တဲ့လူနဲ့ကိုကြီးစားလှုပ်သွားလို့ကောင်းမလေးကကိုပြန်မကြိုက်လို့ဆိုပြီးတော့မြင်နေရတာအများကြီးပဲเนาะဒါတွေကဘာနဲ့သက်ဆိုင်လဲဆိုတော့ကျွန်တော်အများနဲ့ပြောလို့ရှိပါတယ်ကလားနဲ့ဘုံကရင်နဲ့ကာဗမာနဲ့တနတ်
Miao ne ong di. Ai do. Cenoro. Cenoro di kinyin bi ne ba ma le lan ni ya ma kao mu chu ni ya le ya ba do data ye lu a che ya to cha si ye ye lu a che ya bo no cenoro ma pyin nai lao ang pyin nai lao ang cenoro ma no pyin nai lao ang cenoro ma a chin ni ma bi nai mu ai do ka kaung sa di blao be si si cenoro shi ma lan ma kaung na ye na mao na a sin ma bi da ye da ka khana di blao be ka kaung na ka be bi khana di pyat twa ye no Kim bi ne ma ka mao pyat da be chin chin no kala ne boun so da kala so da ga ho blo byo ma no boun mye ma ni nai u yaung di ya no tu ba ni kaung na ma kaung na paung win chin ni na thong lo kaung na ma kaung na tu gyu ma sai u tu ti chin ti ya no a lo bama ne ta na de no myaw ne ong di ya da ti ma ba bama ne ta na so da chano lo bama lu myo mya chano myan nan byo de let the ma 6 lo myaw da myaw lo shi taung lo ma te yok ka lo sa ku ma sai lo da နော်6လက်မောက်တမြောင်လောက်ရှိတဲ့ဟာလေးကိုကင်ပြီးတော့လုံးဝတတိရှိသွားတာရိုးသဏ္ဍာန်တတိရှိခြင်းလို့ရှိတာမဟုတ်ဘာလဲဘယ်လိုပြောမလို့သွေးကိုနှစ်ထင်ရောက်ပြီးတော့မြင်းကိုဂျိုတက်တယ်လို့ဖြစ်သွားတာအဲ့တော့ကျွန်တော်တို့အခုလက်ရှိဖြစ်နေတဲ့အခြေအနေကအဲ့လိုဖြစ်နေနော်အဲ့တော့ကျွန်တော်မသိလို့မေးတာပါတကယ်ကျွန်တော်မသိလို့အဲ့တော့အေးကိုနေကျေးဇူးတင်ပါတယ်ဗျာနော်ကိုကျွန်တော်ဒီအောက်မှာတော့စာရောက်တာနှီးတယ်ဒီဘက်ဖုန်းလေးကနည်းနည်းကောင်းတော့သူကမြန်တယ်ဒီမှာတက်တာမြန်တယ်နော်ကျေးဇူးတင်ပါတယ်ခင်ဗျာပြောပြတာဟုတ်နော်ကျွန်တော်ပြောပြမယ်စစ်ရဲဥဆိုင်ရဘူးစုံစမ်းရေးကော်မရှင်ကိုဓာတ်ရိုက်တင်လို့ရတယ်တဲ့နော်အလုံးပြည်သူတွေကိုချရပြရမယ်တဲ့ဘာအလုံးမှလည်းမချပြဘူးဘာမှလည်းမရှိဘူးဘာမှလုံးမနေနဲ့ဆောင်းလာကျွန်တော်အခုပြောသလိုပဲစစ်ရစမှုဆိုင်ရာဘဝတရားရုံးဆိုတာဘယ်နှမဖွင့်တာတော့ကျွန်တော်မသိလို့ကျွန်တော်တကယ်မသိလို့ဘယ်နေရာကိုလိမ့်မှုပြီးတော့ကျွန်တော်ဘလို့တတ်တန်ရမှာလဲကျွန်တော်တကယ်မသိလို့ဘာမှမထူးသူတို့ကမင်းအောင်လိုင်လို့စစ်အုပ်စုနဲ့သူတို့ NUG အုပ်စုနဲ့အတူတူပဲစာရွက်ပေါ်မှာပဲအလုပ်လုပ်တာထုတ်ပြန်လိုက်တယ်လို့အကြောင်းကြားလိုက်တယ်လို့ဘလို့ဖြစ်ပါတယ်လို့ညာလို့ဖြစ်ပါပဲနော်ပရဏာတစ်လုံးရယ်ကွန်ပျူတာတစ်လုံးရယ်ရှိရင်အဆောင်တထောင်လောက်တနေ့ကိုထုတ်လို့ရတယ်ဒီကြားထဲစာစီရမှာပြင်တယောက်ယောက်ခိုင်းပေါ့ဗျာခင်ဗျားတို့အဲ့ဒီမဲဆောက်မှာခိုင်းနေတာပဲဘတ်3000စားလို့ဘတ်5000စားလို့ဘတ်1000စားလို့တရင်တစ်ပုတ်တင်လို့ရှိရင်ဘတ်3000ရတဲ့ကောင်နဲ့5000ရတဲ့ကောင်နဲ့မဟုတ်တဲ့တရင်အဟုတ်လောက်ပြီးတင်တာလို့ကျွန်တော်သိနေတာပဲကျွန်တော်တော့မပြောတာဒါဆိုမတန်တော့ဘူးတချို့ကတွေမတန်တော့ဘူးเนาะဒီနေ့ပဲမှာပါကပါတောင်းဝင်ကတယောက်ပြောလိုက်တယ်เนาะเออเสียพ้องนับสรเองเนาะจนฮอบบี้อ่ะสักๆอะตะลงสีมาเจลงนี่แหละโอเคโอเคเนาะพ้องนับก็จนพ้องนับก็จนซีบีมาปุ๊บไปจนพ้องเสร็จพี่แล้วไอ้สิยงจุกสุดแล้วกูบอกว่าสิยงจุกจนลั่นเซ่มั้ยสาดิมาหนีนะเนาะไอ้แล้วจนบอกๆมั้ยอคูละสิเมย์ออนไลน์อะตะลงโหปักก็จนบอกแกไปกว่าဥနေဝင်လက်ထက်မှာเนาะဥနေဝင်လက်ထက်မှာအဲတံပြန်ထောက်လန်းရေးတွေထားခြင်းတဲ့ခါကျတော့ကွန်မြူနတီကိုတုတ်တင်ခြင်းတဲ့ခါကျတော့အာသုံးလုံးစီမံချက်ကိုစပြီးတော့လောက်တာကခမားတို့အညာဒေသမှာမကွေးရယ်စကိုင်းရယ်ဘက်မှာအဲ့တော့တခင်ဆိုးတို့ရဲ့အလန်ကြီးကအဲ့ဘက်မှာရဲရဲတောက်နေတဲ့ကာလာပေါ့ဗျာတမိုင်းစာအုပ်လေးတွေပြန်လှည့်ကြည့်ပြီးရင်မသိရင်သိအောင်လိုက်မေးเนาะစောင်းလာပြောဆိုတော့ရွာတွေဝင်ထွက်လို့ရအောင်အဲ့တော့เนาะကျွန်တော်တို့ပြောချင်တာအဲအသုံးလုံးစီမံချက်ဆိုတာဘာမှမဟုတ်ဟိုစိတ်တက်စစ်စင်ရေးနဲ့ပြည်သူဆက်ဆံရေးတက်ဆိုတာအလကားထားတာမဟုတ်ဒီကောင်လေးကပြည်သူကိုနှိမ်ချင်တာရယ်เนาะအဲចောင်းဆရာဆရာမတွေကိုဒုက္ခပေးချင်တာရယ်အဲ့နှစ်ချက်ပါလာပြည်သူချင်းရန်တိုက်တာဗျာရှင်းရှင်းလေးသတင်း information လိုချင်တယ်သူ့ဘက်ကိုပါတဲ့သူကဒီဆရာမတွေသွားပြီဆိုတဲ့ဟိုကခြေရွာတွေမှာသူကစီးရင်ကောက်ရတော့မှာစာမတက်တဲ့လူတို့ဘာလို့ညာတော့ပေါ့သူကအဲ့ဒီလူဟာတွေကိုပြပြီးတော့နိုင်ငံတော်ကြီးမှာသူတို့ကစေတနာကောင်းတွေထားပြီးတော့နေဝင်းလက်ထက်ကလိုပဲလင်းကျင်တာဟာနေဝင်းလက်ထက်မှာပြည်တွင်းစစ်ကိုအမြင့်ပြတ်ခြေမုံးကျင်တဲ့ခါကျတော့ကျွန်တော်တို့ rival တွေเนาะ rival တွေစတင်ကန်းတွေနေဝင်းစတင်ကန်းတွေကတုံးလို့မရတော့ G3 G4 တွေလိုချင်တဲ့ခါကျတော့ဂျာမနီကနေအကူအညီတောင်းခဲ့တယ်
အခုခင်ဗျားတို့စကားစားလက်ထဲမှာရှိတဲ့ဂျာမနီတနတ်ပေါ့ဗျာ G3G4 ဆိုတာเนาะအဲ့ဒါတော့ဟို1958လောက်မှာဖြစ်မှာเนาะနည်းနည်းလေးလာကြအဲ့တော့ကျွန်တော်ပြောချင်တာကယနေ့ကာလသည်ကျွန်တော်တို့စစ်ကိုတိုက်နေတဲ့အချိန်မှာဘာဖြစ်လို့နိုင်ငံရေးစကားတွေလာပြောနေကြတာလဲစစ်ကိုတိုက်နေတဲ့အချိန်မှာဘာဖြစ်လို့နိုင်ငံရေးသမားတွေဝင်ရှုပ်နေကြတာလဲနိုင်ငံရေးနဲ့စစ်ရေးဆိုတာတွဲသားရတာမှန်တယ်ယနေ့ကာလသည်တော်လှန်ရေးကာလတော်လှန်ရေးကိုဦးစားပေးပြီးတော့မှနိုင်ငံရေးရဆွေးနွေးရမှာဟုတ်ပြီနိုင်ငံရေးရဆွေးနွေးရမယ့်နေရာမှာဗမာဗမာချင်းဆွေးနွေးလို့မရဘူးတိုင်းသားတွေဖာမှရမှာနော်ဆိုတော့ကျွန်တော်တိုက်ရင်နဲ့တိဆောက်ရင်နဲ့တိုက်ဆိုတာကျွန်တော်အကောင်းပြောခဲ့တာတခုမှမရှိဘူးခင်ဗျားတို့မှားအောင်လဲကျွန်တော်ဘရောမှမပြောဘူးနော်ကျွန်တော်ပြောပြတယ်ဟုတ်လားကျွန်တော်တို့ထောင်ထဲမှာရှိချင်တဲ့အချိန်ကဗဇင်ကြီးကိစ္စကျွန်တော်အသေးပေါက်တယ်ကျွန်တော်တို့တွေကရင်နီကနေပြီးတော့အင်အား22ယောက်နော်22ယောက်စကိုင်းအဆက်လဲယောက်လဲယောက်ဟောဟိုမှာလင်းနဲ့ဘုံကျဲလို့တဲ့ပြန်လာရရတယ်တဲ့ဘလောက်မယန်လဲဆိုတော့ဗျာခမစဉ်းစားကြည့်ဒီမြန်မာတနိုင်ငံလုံးမှာရှိနေတဲ့ PDF တက်ရင်တွေကိုရှောက်ပြီးတော့အင်အားခေါ်တယ်အဲ့တော့အင်အားခေါ်ပြီးတော့သူကလက်ဝင်ပြတာပေါ့ဟုတ်လားအဲ့ဘဇင်ကြီးမှာမသိတဲ့အညာသူညာသားတွေကအဲ့ပွဲကိုစီစဉ်တဲ့လူကအဓိကရှင်းရမှာအဆုလိုက်အပြုံလိုက်တက်ဖြတ်မှုလို့ပြောတယ်သူတို့ကအဲ့အချိန်မှာ Dragon Fly လို့ပြောတယ် Dragon Fly ဆိုတော့ဗါလင်ပြည့်မြောက်ပါညာဆိုတော့ကျွန်တော်တို့အဲ့အချိန်မှာထောင်ထဲမှာဆွေးနွေးတယ်စစ်လက်နဲ့ပစ္စည်းရောင်းဝယ်ရေးဆိုတာဝယ်ချင်တဲ့ဝယ်လုချင်တဲ့လုလို့မရဘူးကုလသမဂ္ဂရဲ့ Agreement အနေနဲ့သွားရတယ်ဂရီကုတ်ဝတ်တွေကိုဖောက်ပြက်လို့မရဘူးနောက်နိုင်ငံတကာကနေပြီးတော့ယေစုပိတ်ဆို့ထားတဲ့လည်းရောင်းဝယ်မှုဆိုင်ရာသဘောတူစာချုပ်တွေရှိတယ်အဲ့ဒါကိုကြော်လွန်လို့မရဘူးကျွန်တော်ကဆွေးနွေးတဲ့အချိန်အဲ့တော့ဟုတ်ပြီလက်ရှိကာလမှာဒါဆိုရင်ဒီတနတ်တွေလင်းပြည့်မြောက်တွေကိုဘယ်လိုဝယ်လို့ရလဲကာဗမတ်တူကာဗမတ်မှရမှာတဲ့အဲ့ဒါတော့မှအကန့်အသတ်ရှိရဲ့တဲ့လင်းပြည့်ကိုဝယ်မှဆိုရင်မြန်မာပြည်ထဲမှာလည်းရှိပါတယ်တဲ့ကျွန်တော်တို့အများနဲ့ပြောခဲ့တယ်အဲ့တော့သူကရကွန်ဖလိုင်းကြီးကိုလူတွေအယုံစိုက်ပြီးတော့ပတ်စံတွေအကုန်လုံးအရေးယူရောက်သွားတဲ့အချိန်ကျရင်အခုချိန်ကြီးလည်းမဖြစ်လောက်နော်အခုချိန်ကြီးလည်းမဖြစ်လောက်ကျွန်တော်တို့တိုက်ကားမဲ့ရန်သူကလင်းရင်တစ်မျိုးတည်းရှိတာမဟုတ်ဘူးဟာဝေစာရှိတယ်မဇိုင်းတွေရှိတယ်တာဝေးပြစ်တာလက်ပြစ်တွေရှိတယ်85မိုင်ထိရောက်နိုင်တဲ့လက်နှစ်တောင်ရှိတယ်ကျွန်တော်တို့ကသိကြတယ်ဒါပေမဲ့လက်ရှိကာလမှာဒီကောင်ဒါကိုသုံးနိုင်ရင်ပြဿနာကြီးနိုင်တယ်ဆောရတော့လေရင်နဲ့ကျဲတယ်ဗျာအခုဟုတ်လားနိုင်ငံတကာသတ်မှတ်ထားတာပြည်တွင်းစစ်မှာလေရင်နဲ့ကျဲလို့မရဘူးလို့ပြောထားတယ်ဒါပေမဲ့စောက်ကူမဆိုင်ဘူးလောက်တာပဲစောက်ကူမဆိုင်ဘူးလောက်တယ်အဲ့တော့ကျွန်တော်တို့ဘာကိုမျှော်လင့်လို့ရတော့မလဲကျွန်တော်တို့ဘာလဲကိုတူကိုတာနဲ့ရုံးကန်ပြီးတော့လုံမှရမှာပဲအခုဆောရကပြောသလိုဗျာအပေါ်ကလူကလည်းစားတွေထုတ်ချင်တိုင်းထုတ်တယ်အောက်ကကောင်ကလည်းလိုက်နာခြင်းမလိုက်နာတယ်ဒါအဆင်မပြေတော့ဘူးတော်တော်အဆင်မပြေတော့ဘူးအဲ့တော့ပကပတွေကဟုတ်လားဆောင်းတော်ပြောတဲ့ရေစကြိုပေါ့ဗျာပခုတ်ကူခရိုင်ပေါ့နော်ရေစကြိုမြို့နေကပကပတွေကစာထုတ်တယ် CDN ဒီမလုတ်ချင်ထွက်သွားဆိုတော့ကျွန်တော်ဒီတော်လန်ကြီးစတယ်ရလေကျွန်တော်တွတ်ထားပြီးသားလက်နက်ကင်တော်လန်ကြီးလမ်းစဉ်ကိုသွားအောင်သွားရမယ်ဆိုတာအဲ့အချိန်မှာကျွန်တော်တို့ပြောတယ်လိုက်လဲလွှင့်ပြီးပြောတယ်ကျွန်တော်စစ်တင်တဲ့နေ့တက်ပြီးတော့မြန်မာနိုင်ငံမှာပထမအဆုံး21ဒီຫນွေဥကာလမှာလက်နက်ကင်အခြေခံမျိုးပြစစ်စင်ရေးတင်တဲ့ကိုကျွန်တော်တို့ပထမအဆုံးတက်ခဲ့တာမတ်လ3ရက်နေ့မှာကျွန်တော်တို့စတက်ခဲ့မတ်လ3ရက်နေ့ကျွန်တော်တို့မတ်လ28ရက်နေ့မှာတင်တန်းပြီးရယ်ကျွန်တော်တို့ဒီကနေ့ခေါ်သွားတဲ့လူတွေပေါ့ဗျာဒီမတိုင်ခင်ကကျွန်တော်2014တည်းကတင်တန်းပြီးခဲ့တာအများကြီးပဲတနစ်ကိုအနည်းဆုံးနှစ်ပတ်ဆင်ပြေးခဲ့တယ်။နော်အခြေခံမျိုးပြပျောက် जा တင်တန်းကိုစနစ်ကျပြေးခဲ့ဒါမှမဟုတ်ကျွန်တော်တို့မထားဘူး။နော်မထားဘူး။အကုန်လုံးအောက်ပြန်ပို့တယ်သူဒေတာလိုက်ဒေတာလိုက်ဟိုကေတာအနေနဲ့မြှောက်ထားခဲ့ပေါ့။တော်လိုင်းကြီးယနေ့ချင်းကြီးအားကောင်းနေတဲ့လှုပ်ရှားနေတဲ့ဖွဲ့စည်းသီးသီးမှာကျွန်တော်တို့လူတွေရှိပါတယ်။နော်ကျွန်တော်တို့တချို့ကိစ္စတွေတိတ်မပြောချင်လို့ကျွန်တော်မပြောတော့ဘူး။ဒါမှမဟုတ်ကျွန်တော်တို့စစ်ကိုတိုက်နေတဲ့အချိန်မှာကျွန်တော်မိဘပရိပခရဲ့ရံဘပရိပခရဲ့ဖြည့်ရှင်းနေရတယ်။နော်မနေ့ကလို့ကျွန်တော်ဟိုတိကလည်းပြောခဲ့သလိုပဲကျွန်တော်တို့လက်ရှိကာလသည်အရန်ရေးကြည့်တယ်။ဘာဖြစ်လို့များကျွန်တော်တို့တွေကရံကိုရံချင်းတုံ့ပြန်ကြနေကြတယ်။ကျွန်တော်တို့ရံသူနှစ်ဖက်ဖြစ်အောင်လုပ်ပါလား။
solo jenah siang ya jenah boleh dia mah, no? Nampak macam ni deh, biru dia lom buang bawang la jen sura, amat dah yeji deh. Nampak siang ya jenah boleh dia sana mah, papa leh solo sih, pertolongan yang ye boh, pertolongan si ye mah, kebab si, no? Biru si, air si dia. จุดแต่ยาวมุดดีเสียเอาอย่างเช่นตัวเดียร์เนี่ยได้ให้แต่สั่งดีเด้อไอ้เราหน้าบ้านลงจมูกสีเช่นจันโอโรดีก็สีนี่เนี่ยปีดูรูรูพันยี่นายพันตัดเช่นนายตัดเราหมดอ่ะปีว่ามาก็หาเงินนายยาวกว่าปีว่าจันโอโรมาก็หาเงินนายจันโอตุยเนี่ยจันโอว่าสาบีกว่าถ้าว่าพี่ลูกจันโอว่าปีดูลงจมูกยี่รูปีดูกากวยยี่รูปีดูเอาช่วยยี่รูสุดละเส้นจอบีลูกจ้าเราอ๋อ เสียตัวตัวบ่าวมาสูโม่เนมีเนาะสูโม่เนมีเทิงโชเนมีลุงยาวเนมีจันโอเมียนเบียวกันสูโม่เนมีเทิงโชเนมีลุงยาวเนมีอะคือว่าลุงยาวเนมีคือว่ามันสีดีบุลุงยาวเนมีสุดละกูอยู่มากูลุลุลลลลเนี่ยสิจังมาทัวร์เองเบียวสิจังทัวร์เองบี เปลี่ยวปีเลยมีอะไรเลยเปลี่ยวปีเลยสิจังมาทัวร์เองนี่สิบันนี่ทวีบันนี่เนี่ยสองยันนี่ตีตับอยู่สองยันนี่ลาบอยู่สองยันนี่กงซานนี่นะอยู่ในกองตะการเนี่ยตุ้ยนี่อะไรไปดีใจเลยกูช่วยเลยแต่เรากูเปลี่ยนเปลี่ยนวิโรนั่นไม่กังอยู่ในกองเลยสิดีเลยกูพี่ได้เลยแล้วกูว่าเปลี่ยนเปลี่ยนวิโรนั่นไม่กังอยู่ในกองเลยสิดีเราในกองเราเปลี่ยนสิมาจริงอะไรสาวเสียเลยไม่ใช่เจ้าไอ้เราสนับสนุนเปลี่ยวเลยปากกาบ้าดีบ่ยา สำหรับเจ้าเจ้าเราเบื่อแล้วก็เจ้าเราเสียใจในเรื่องเช่นมาเวียนนั้นสุดาแล้วนักไก่แล้วนั่นมาป่าเลยลู่อาปีดูเว้ยแล้วนั่นมาป่าเลยลู่อาปีดูเว้ยเจ้าเราแล้วนักไก่แล้วเส้นเจ้าเราสาขาสานเนี่ยปัตตาไทยเจ้าเราดันลุสุสเวลุมยาวสาขาสานเนี่ยปูบ่าวนั่นเจ้าเราว่าต้องเดินลุมยาวแต่ช่วงวันนั้นเลยมาช่วงวันนั้นวันนั้นเลยสิ่งโซโลจีนังเขมรู้ตันบิวเป็นอะไรที่เศร้าใจไปบ่เปล่าเจ้าเราเบื่อแล้ว ตันบิวอัตเตเบดีสาวสาวตอนนี้ปลุกตอนนี้ไปลุลุตอนนี้มาไปลุลุมีบุ๋มมาไปลุลุในงานยี่มาไปพี่ไปตอนนี้มาไปพากองเลยไปเลยตะคูเลยไปไหมใส่กาดมาเลยไปไหมมีอะไรมาเลยไปไหมถ้าปีดูยี่พี่เด็ดด้วยกูอาไปเลยลุลุจันโอรัวลักขันจูจูว่าไหมนอกจากจานนี้ไปนี่นี่อาพี่มาไปนี่นี่ลุลุลุมีมีรอยันดูลุลุกูลุพี่ของสี่ยงในเนี่ยอา ข้างสองไปมาอันมาดังยี่จีเลยสโลจีน่ะโอ้ไม่รู้ทัดว่ามันลำมันนี่เนี่ยตัวเปลี่ยวลงไม่เอาเส้นไม่เปลี่ยวอะไรเนี่ยกูมาเด็กแค่ยันดูเส้นข้อในเนี่ยอะไรสิบละสโลจีน่ะอะไรสิบละแล้วนั่งไกลในเนี่ยยี่เช่นสิบละกูสักครั้งเนี่ยกูนี่ได้ยาวมีชูลายบีโร่สิจังเวลาเราจันโอรัวจีกวยบีโร่ปอกวยบีโร่ตัวบีโร่เปลี่ยวจีเปลี่ยวลงไม่เอา จนรู้ว่าวันลงชีตัวไปยังแต่เส้นไม่ผิวเบย์ยาวไปผิวจนรู้ว่าวันลงชีตัวยังลงไม่เอาเก้าปันเส้นละตัวข้อสิ่งเส้นละหัวก็งามมาเจอหัวงามมาเจอหน้าบุษงสายวันเลยตัวก็ขมิ้นรูดอับปันมาจิ้วจนรู้ด้วยอับปันมาจิ้วถ้าเป็นสักกะลงตัวลงยังที่ยาวมูสักกะลงตัวลงยังแต่เปลี่ยนแต่ยาวมูอันบันดามาอี้จีเลยอันบันดามาลีนั่นเอง ถ้าเราจะรู้ว่าเส้นราจะเปลี่ยนยังไงเอ้อมีดีอาเอ็นอาบิวดีมาลาเลยเปล่าฮัลโหลสโลจีน่าที่เอ็นยูจีวันจีท่านนั้นเปลี่ยนเส้นสูงยาเลยว่ามันเปลี่ยนเส้นสูงยาเลยก่อนเลยเนาะซาปะมาเลยว่ะตอนนั้นเราเดียวจะรู้ยังไงกันละมาตอนนั้นเราเนี่ยลุตโตรมีมีอาลาจามเชียวเนาะโอ้ชีเดียยี่ขาลีเนี่ย กูยิ่งบ้าบูบีเลยจะดีนี่จ้าแต่เนี่ยตอนนั้นเนี่ยสุดเนี่ยมาจนรู้ว่าน้ำยูนน่าจะทาบูรู้เลยน้ำยูนน่าจะทาบูรู้เลยฮะอะไรเต้นอะไรปีไรเดะแล้วน่าจะจดตาปีไรเดะแต่เนี่ยปีกว่าน่ารู้ไหมจนรู้ยันดูแต่เปลี่ยนตัวน่ะแต่ใครไหนเนี่ยอะไรเฉยนี่ดิเนาะเฉยนี่ดิสิบีส่วนเอง จนเราเจอแล้วเช่นเดียวกันเขมรู้บ้ามาปูจามรู้ฮัลโหลปีดูรู้ว่าตัวนั้นปลาอะไรไหมเนาะสนับเจอจริงหรือเปล่าจ๊ะ
哦，不对，这里是那里啊，那个，喏，本路啦，带点卡家先，就是说，省内给我带的，比较沿途也提个五少那路带的，好了，对呗，老面的来带的带没，别人弄来带的带没，啊，现在是看下都，你是别人的也挖了几几，刚上班我带带他，都带干嘛？你的路路没带开路，那而且就是说，表姐呢啊。路单哦，就那路啊，现在都是单马路面好的车嘛，都一级的，喏，都一级的。那而且就那路啊，路单哦，就那路啊，俺那么多，俺也都路都跑他们所以，面有啊，过不来了，奶奶喏。哎，说就那路表姐呢，伢的椰子就嘛细腻的，不靠椰子就不嘛细腻的。奶奶也等个呢，没生来高呢，就那地的，土的比美嘛的个边。不读书了，就那么单标，都也工资卡些。就那那面人来单面呢，就那面人标了。就那我来呢，没理想嘛，主要。但是就那生意了不搞我边，但是搞那那边的哦，好啦。阿妈都边不拉家了了嘛，人家够嘛了。都谁的嘛？就那可怜的包边。但是别人端一把皮没做，就那淘宝包的。淘那嘛，你的都是看谁看来呀？啥就那对。哎呦，就那路啊，苏木那米的西边面，藤桥南关没西地的前地方，藤桥半关过，单边没南来前嘛，就那路啊，阿龙，他跑了还几年，十三年没几年。哎呀，我的蛋呢？哎呀，我的蛋嘛，当然跑了呗。哎呀，我的蛋做哪个？而且啊，我啊，水门那个的钱啊哩，水门路昂当路的开个，真看人多包的那样。比如伊阿屋里代码啊，那怕快一面，我不来冒，你不来冒。哎呦，伊阿屋里代码别那样，别的啥子了 ，CBI 标配。喏，哎嘛，单位细节路就两标配，好不啦？伊阿屋里代码啊，当然包的，啊，交的啊，基础的。就那话，伊阿屋里代码就是尿道板凳咯。喏，羊东搬的喏，没了都，比如漂布嘛，就把起不嘞。到年初就喏，他别他妈下个来年的个喏，苗苗都没乌云都。哎，这就喏表表，哎，哎呀，我这样不老熟了的呀。就喏，最近的这苦表表，搬的喏啊表，哎呀，我这也得不干，羊东啊好不干，但是呢，好不干呢，你不干没差喏。少不得他把皮来做了，哎，羊东不钱嘛细呢，送礼啊。你看，你看，人你不用喊我表表，你看多 A D 啊，那不的 A D 啊，来啊快了表，来啊快了，牛油现在你拉的送了呀，哎不，羊肉包割多少钱嘛？半只肉包没问了，就问了，多多也他妈 A D 啊些，多米股来呀买呀了，哎嘛，后边有啊来，后边的叫 A 零三啊一表，业绩啊，业绩都挂不起来，多有，估计该在一两老，怕炒半几万两老，哎呦，哎三啊一表牛的呀，这个羊肉包嘛些。这月老年年啊，都庙里边，说嘛，人家第二那些叫些，把头半截嘛没有，后半十块钱把完了嘞没，你把细的底下叫了没有？哎着，把老家们来说了，反正的话呢，羊肉包供应白买的，好比羊肉包我都供买说了，叫那肉啊，对吧？本身现在变完了哦，变完了羊肉腊肉高都标了，腊肉高那么看，俺老娘一辈变我们家屋里屋里一下的，反正都是人家苦大大都地方叫了。就那老外家屋里头，就那地下开着了 ，OK 一下呗。就那一两组生意没多的到来的，一两组生意没多到没有，就那啊，高楼喏没碰见的，一两组生意没多到没有，就那三月呢，多三五出来的，出不了包扎衣不着，哎，乌鸡母的大爷在对的，看人家走路彪没，看人家在扫路小的也是，看人家在拉钱兵。就那德拉钱不用做，哎，啥药不给来？哎，亏嘛他少了么喽？少给我们塞的他不呀？我给伢的，哎，就那话羊肉多的，看那肉肥嘛了，没肉肥，我给没肉肥伢的，我给。就那叫那亲戚没肉肥呢，没肉肥，老家用外面做，就那哎，啥物种不他妈都，哎，反正那哎，老家物资用外面来的，外面来着没打，哎，亲戚了都帮着生产偷回来的。偷背了，哎，我说吧，羊肉包多了，羊肉包个那么看，我这卤的面呢，卤的俺都老熟的了。哦，哎，没有比卤辣子啥也老的吧？没有了，俺特别多块面，叫那都没老多，叫老家用，退休用到外面来的，哎，羊肉嘛，
Jono alam sahaja ni lah. Si bau dia nak bau kumpai lah. Lumah aja dia kuih. Ini nak tu dia nak sebab dua jiwa. Alu jom mah madu api biau ni. Ero iau di dalam belau lu jom mah pola so. Ane di parti wen bar esudah kong awal ni. Bau mah dia kong mah. Oh, thamin lah dia jauh thamin cung lah ni. Bau ni mah ni tu thamin lah cung lah ni. Dia kong. Alu kong juri. Iau di dalam alu pola. Nasib senarai pohon ya belau show dia pohon ni esudah. Minga kong. Jono lu adi bukli bagai tua lah bapa. Minga kong. Tulis mah subang beri tapi lu kau, ngui su ngui tau pernah lu gay. Kami awal di atasan lah sahron bawa dia macam, pohonnya pasang subi lo, balu lo. Ni ni kena lo lain naya lumai ngaya lo kau bilo. Ay subi lo pasang tengkon ni aja yu yu pi la. Jono mah laya ay mulai. Ado iya awal ni mah dalang lebo le, sah yu lebo le. Tuh macam ni, cumi de iya awal ay nyong dong lo, pandan lo lo, ada diri ye lo, cabo lo, bukli lo. Nah, hubah balai, si nama ni lah balai. Ada bau ni macam tuah bulan. Nampak tak ini, ay, muisang lu cang lah tu, ay, ni agak sahaja tu macam ni. Ay, kau jang kau biang biang jang macam, no, ia ujian lu, soalnya data ni lu macam biang biang. Ay, lagi kalah mah, tapi ini je. Macam lu pi tu lulu ah, ubi nama ni aku, nama ni lah, mau apa ini ya? Pi tu mah biang ye lah. Kesa saka, pi ni mula ni kah le kah jalo. Ay, jauh dia ni, si pi tu lulu ya, tu ya, bau mah mesti jalo. Ubi sura, lada lom jala mesti lo. Jono, nainlo lom terseri le. Ni mana ni mana kesal aje, ane di sura lada nampak sakon lah apa na. Eh, nainlo lom ubi di bula aje mah. Nainga dah mian ya lom jom gue kau gue le ubi. Alah, kau nainga dah jenis yang suai dah. Ni mana ni mana ngasen nampu. Tanya suai bi cang cah dah, kuat nampu. Aje mah jono si ayu panggang aw tapi lo. Tapi mana sah bi dah dah aje. Senja aje ya, semang tada mah ubi mah. อ่ะตัวเองสิใครเดียร์อ่ะเป็นสิใครเดียร์งาเจ๋เนาะเสียงเราตัดมาอุบลมาเป็นงาเจ๋ตัวงาเจ๋ตั้งแต่อีริยางาเจ๋ตัวอ่ะลูกตั้งมาทาร่ะไอ้มาตัวตั้งเป็นของสายลมยาวช่วงนี้มาไอ้ตั้งเป็นของสายเต็มตัวอุบลเลยคุณผู้ชายมาเสียงเราตัดมาเนี่ยสายเบี้ยวเยี่ยบเนาะสายเบี้ยวเนี่ยเสียงเราหุ่นจีทาร่ะตัวไอ้เจ้ามาตัวด้วยทาร่ะไอ้ลมยูตัวตั้งมาทาร์ปนมาตั้งเป็นของสายลมยาวไอ้มาตัวยาวลงเพล่ะเนาะ โอ้ช่วยมัวตู้ยงจ้าเราดูมาเพื่อวูชีสมีอาจีจังตัวเสียช่วยได้เช่นไอ้สาวเป็นอะไรจีจ้าจ้าเราเตรียมช่วยเราไหนลุลงเนี่ยช่วยจะเตรียมไม่ใช่หรอจ้าเราไฟจ้าแต่เมื่อไอ้หมู่จ้าเราไหนเนี่ยแต่เมื่อท้องเช่าแล้วเนี่ยทางวีนักเรียนสองเนี่ยท้องเช่าแล้วไอ้ท้องเนี่ยมันนี่แหละจ้าเราได้ทำมากูแล้วเนี่ยสักคนเนี่ยจะพามาแต่เนี่ยเตรียมมาสาวเช่าคุยแล้วโอ้ช่วยมูซายนิวเดียวตีบาดละไม่ได้จ้าเราช่วยเนี่ยอะไรเช่นเวลาไ
လာတော့ကိုယ်ပိုင်ကားနဲ့မလွယ်ဘူးလေရှင်းနေမလာတဲ့ပတ်ကြောင့်ကိုကကိုယ်ကိုယ်တိုင်စစ်မေးတာအဓိကနေကြတရက်နှစ်ရက်ကြာမှသူလာတာကျွန်တော်အဲ့ဒီထွေအုပ်စီရေးကိုမေးတယ်ရဲမေးတယ်နော်ရဲလက်ဆွဲဥပဒေနဲ့မေးတယ်နော်ဘာလဲတရမရာဇိုးဆိုင်ရာကျင့်သုံးဥပဒေနဲ့မေးတယ်နောက်တော့တပ်တေကံဥပဒေ36 32 38တပ်တေကံဥပဒေ900ဟာကျွန်တော်အဲ့လိုပိုက်ခွဲပေါက်ပန်း40ကျွန်တော်လည်းသိတယ်မလားရစ်တဲ့ခေါင်ဆိုတော့မေးရောစောက်ရက်တွေကွဲတာတရားရုံးထဲမှာကျွန်တော်ထားတော့ဖို့ကျွန်တော်တရားရုံးထဲမှာနော်ဘလောက်စောက်ရက်သူတို့ပိုင်းသူတို့စောက်ရက်မဟုတ်တန်တရားလောက်စောက်ရက်ကွဲကိုတော့ထားတော့ဖို့တရားသူကြီးကောင်းလို့ကိုကြီးရအဲ့တော့မြန်မာနိုင်ငံမှာအဲ့လိုကောင်မျိုးတွေနော်အဲ့လိုကောင်မျိုးတွေများတယ်အခုလည်းကြည်တမရပြောချင်တာပြောတယ်ဟာအောက်ကလွတ်တော်ရတယ်လှုပ်ချင်တာလှုပ်တယ်နော်စဉ်းစားကြည့်အဲ့တော့လွတ်တော်နဲ့တမရနဲ့တော့မဆိုင်ဘူးလွတ်တော်ကလွတ်တော်တမရကတမရအဲ့တော့ကျွန်တော်တို့အခုလက်ရှိပါကပါတို့ပါလာပါတို့ဆိုတာနော်အကြောင်းအရာလေးကသေးသေးလေးတခုတည်းကျွန်တော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်မနေ့ဖန်ညရင်တော့တာဝန်ရှိတဲ့လူပြောရတော့မယ်အဲ့လိုနိုင်ငံရေးလဲထဲထဲဝင်ဝင်မလုပ်နိုင်ငံရေးခေတ်တစ်ခေတ်အလုပ်သမားရေးလေသမားရေးခေတ်တစ်ခေတ်မှာလဲကိုယ်နာမည်ကြီးဖို့ကိုယ်နာမည်ရဖို့ proposal ရဖို့ ILO ရဲ့ဖိတ်ကြားတဲ့အစည်းအဝေးတွေတက်ဖို့နိုင်ငံတကာကိုသွားဖို့ Geneva Convention ကိုတက်ဖို့အဲ့လောက်စောက်တွေးတဲ့နိုင်ငံတော်မှာအလုပ်လုပ်ကြတယ် proposal တင်ကြတယ် ILO ရဲ့ထောက်ပံ့ကြေးစီစားကြတယ်ကျွန်တော်တို့ကသိတယ်မပြောတာချိုးခိစားတယ်ကျွန်တော်တို့က proposal လဲတင်စားတဲ့ကောင်တွေလည်းမဟုတ်စိတ်လဲမဝင်စားဘူးသူများခိုင်းတာကျွန်တော်မလုပ်ဘူးကျွန်တော်တို့လုပ်ချင်တာကျွန်တော်လုပ်တဲ့ကောင်တွေနော်ကိုတွေကငိုတဲ့ဟိုကကိုလုပ်ချင်တာကိုလုပ်တဲ့ကောင်တွေဆိုတော့သူတို့နဲ့လုံးဝကီးမကိုက်နော်မရှိရင်အငတ်ခံနိုင်မယ်နိုင်ငံကပေးစာကမ်းလာစားယူမှလုပ်ရမယ်လုပ်ရတော့စိတ်ကိုမဝင်စားတာနော်အဲ့တော့
jadi kalau ada izin deh, jangan biar aga. Kau ne mati dah, kau ye, kau ne labi ma pau nai. Tapi tu miao, apa miao miao. Dusura kau kau dah. Seni jam, jeli kam, kaimam, elu pergi miao cuyen. Tanya dah di dalam, setai ni aji. Tanya temari, kau long sobi leh. Miao ni tu li ne jeda jeda, no dikong sah dom jeda kong, dikong lucah lucah kong. Elu miao ni tu bani, macam cuma ni cium ni suhu jua bongjua dia bongjua, eh setai nama si dia jua di kong kong tu bongjua lah. Nanti kalau nuat tu, tu kalau siapa nak buat? Air itu jono tu minyak memahaga, sedap dia. Tapi yang tamah ni mal, latai balu sobi lai dale, balu tu biji jala le. Sian-sian ni be, tu tu ya sedap ye ada ya. Jauh jauh jalan ada, aman le aman gu, tu tu ti ni le. Ti ni le tu mula lana cahar tu biji le, apa? Abi sajau deh ni kau ni, aku kacau mal ini tay lai dah, bapa sajau tu ya, bapa sajau tu ya no, kacau le sian. Jenaruk kono time na, sih sih ni, main lana cahm lah, macam cahulah. Kalau one time, beri beri, time bi jenaruk, so wah, thagai lana dek kono. Laka ni, ini dah mula sahul lulu, sahbol lulu, sahjo ten lulu, lulu sih no, ajo shock ama, no. Kalau papi lulu di sekarang ni, baru memang sedanya la le. Hala, tuju ka, nausom dia, mewah lah buat macam sah sih dek awal ni soye. Masuk dah kan sih ni, nausom ada 30, mungkin ten kami lulu, tuju adik kami awal ni. Aku alam mau sekarang saya kuma, nampak kau nak kusi kulaga. Lainnya cakap ni angka lain juta orang ber. Tapi kalau kami lor berkama, tu mana tanah ni, kuma tanah ni, tu mana mana cia bodi ni, no? Alu kami lor alu pilih ni lah. Tapi orang sini sini jono lor, jono lor ga di sana ber, pemasih dah ni boleh. Macam ni sedar sakasa kau ni boleh, no sedar kau ni. Kau ni saya yang orang ni. Garu ni buang mai kau ni bala, garu demi time ni dah macam time demi lulu gu shopi lai bala sura ati siapa. No, aku bermasa sedaga kau ni, no mewah lah sedaga kau ni. Jono lu cie tu bawa tau apa tu? Si dan cie ngaya, nau dan cie ngaya, no paman cie no, nau dan apa tu? Yang cie ngaya, si dan tuan yang cie ngaya, anda tu cie terang teh, no cie terang teh. Aku nau pun elu mau. สี่ด้านจีงานเราด้านจีงานแบบนี้อ่ะปูซ่องตัวงานเปลี่ยนเทปไปเลยสุดท้ายเดียวมาในตรงจีเท่างานไปสุดท้ายเดียวมาสี่ด้านทั่วตัวเลยสุดท้ายเดียวมาในตรงจีเท่างานไปไอ้เราจะรู้ว่ายันดูเย่สนิทเลยยันดูเย่เล็บเด็ดยันดูเย่เลยจะรู้นานเลยมั้งแต่เบื่อเบื่อได้เลยแล้วนั่นเองมีอะไรเว้ยจีนนั่นเองมีอะไรเว้ยอะไรแต่ยันตั้งมาเลยมาวันใดเลยลูกเช้าเสร็จสี่เราเลยลูกเช้าเสร็จคนเสร็จเราสี่เย่อะไร ไอ้เช้าเสร็จคนเสร็จเราสี่เดือนแต่ยังตั้งมาอยู่จนเราได้เลยเห็นนั่นเองนี่ยาจะต้องยาจะบาลุ่มไม่ได้บาลุ่มยาละเลยแต่พอเขาไม่ไปดูว่ามาปูทาราไปยังมั่วอัตราเอากระเลงกระจิจานี่ละเสด็จมาเลยไอ้ใจไหมเสด็จมาอัตราเอากระเลงจานี่ละแต่ยังตั้งมาเลยมาลุ่มไม่ใช่มาชีวิตตัวยาละจะเปลี่ยนไปอย่างสุดยอดตัวที่สนับสนุนเลยที่สิบแปดสัญญาสิบแปดสัญญาสิบแปดขั้วยี่ ก็ไม่ได้อยู่เต็นท์ขาจ่ายเองตัวลาบิสเสียจ่ายเองลูซี่เปลี่ยนเต็นท์อะไรเนาะจะมีอยู่แบบอะไรเนาะเส้นอะไรไอ้ที่มาตัวลูยี่เปลี่ยนมาเอาสูบอันนี้ต้องเสียเงินเอาเสียไหมสูบแต่ยังแต่ยังอันนี้ต้องเสียเงินเอาเสียไหมเนาะแต่เสียทั่วเองอ่ะมาเปล่าเราดราม่าเสียเองอ่ะเนี่ยเสียเงินเอาเสียไหมไอ้แต่ยังแต่มาเอาเสียทั่วเองอ่ะมาเปล่าเราดราม่าเสียเองอ่ะเนี่ยเสียเงินเอาเสียไหมไอ้แต่ยังแต่มาเอาเสียทั่วเองอ่ะมาเปล่าเราดรา
ตัวนี้ก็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 ตัวนี้ก
ီကိုလှုပ်ထားသလိုဖြစ်နေတယ်။ရန်သူရဲ့အခြေအနေကိုကျွန်တော်ပြောပြရအောင်နော်။အဲ့တော့ဟုတ်ပါပြီ။ကျွန်တော်တို့ဗမာတွေနော်ခမတော် MOD လက်အောက်ကရှိတဲ့ဗမာအင်အားစုတွေကဲဘယ်တက်ရင်ကိုတင်လိုက်လဲ။ဘယ်တက်မကိုတင်လိုက်လဲ။ရခိုင်နေတိုက်တာရှင်းရှင်းလေး။ပါကပါအနေနဲ့ထုတ်ပြန်ခြင်းတစ်ခုပဲရှိတယ်။ရက်ကွက်အုပ်ချုပ်မှုတော့လောက်အောင်နော်ရက်ကွက်အုပ်ချုပ်မှုတော့လောက်အောင်
เสียอุชุยยันเดียวเลเบอร์ยันตัวที่ก้าดาวได้ไม่พี่ตัวจีก้าโอชุยมุมยาอยากว่าโอชุยมาเสียมุมยาเองมุมยาเนาะยินดงอันนี้ก่อนเดี๋ยวมองทุกอันไหมอันนี้ก่อนเดี๋ยวยินดงเชี่ยไหมสาวโจ้ที่นี่ก่อนพันเต็มพันไหมเสียก่อนสิยันเดียสี่เดือนลูกสาวตัวไม่เปลี่ยนโอชุยมุมยาอยากว่าโอชุยมาเสียมุมยาเองมุมยาเนาะยินดงอันนี้ก่อนเดี๋ยวมองทุกอันไหมอันนี้ก่อนเดี๋ยวยินดงเชี่ยไหมสาวโจ้ที่นี่ก่อนพันเต็มพันไหมเสียก่อนสิยันเดียสี
ติชาน่าเราเนาะไม่รู้สาวบ่อเรียวเปล่าละไม่รู้สาวบ่อเรียวเปล่าละแล้วตัวดูดีอาบันโนเวมบาลามาสาบีรอแม่ก็ส่งเบียบีรอจะก็โอชอยมูดีโอลาตาเปียมาสูเลยอุบลีเปียนเปียบีรอจะก็ตัวโมจีว่าโอชอยมูสายนิอุบลีโอตั้งแต่เล่ามานักขาบีเนี่ยอันนี้ดีสุดยอดเล่ามานักขาบีเนี่ยเลี้ยงขาบีน่าเลยไอ้จะก็ตัวโมจีว่าโอชอยมูสายนิอุบลีมาโอชอยมูเรียวยงตงเซ่เปล่า เนาะตัวเราโอ้แต่ทั้งวันจีบเราสูบอยู่แต่ยามเว้ยปามันได้เพียวไม่รู้อันไหนดีสูบอะไรทำมาเราแค่ตีชาลีละตรงนั้นเลยแต่ข้าราชการเปลี่ยนงานตัวเราปักไว้เลยอุบลีเรามันติดอยู่จังเดียร์เรามันติดอยู่เนาะไอ้ตัวไอ้จีอาโอชอยมูรีอะปามันได้เพียดเลยปามันได้เว้ยนั่นเพียดว่าบีไอ้ตัวปามันได้เว้ยนั่นเพียดว่าดีตรงนั้นเลยโอ้โหเนาะแม่ไหนได้ดีตรงนั้นเลยเว้ยโอ้โหโตมีโชว์มีเลือดได้ดีเสียมุยายมุรีเว้ย ไอ้เราดีกองนี่โอ้ยยังต้องลูกอะมาฮะเลื้อยนี่เด้ตัวเลื้อยนี่เด้เสียงเดียร์ทุกผิวเผยเอาเชียร์สาบิลูกอะเลยโอ้ทักกูตัวไอ้ตัวมันมาเนี่ยกูมาบ้ากองนี่มาหมอบูไม่รู้งั้นว่าตีบิดามันรู้เปล่าไม่รู้บ้ากองนี่มาหมอบูสาลูกลูกเชียวเชียวโอ้ช่วยมูดีเสียงมูใหญ่มูดีโอ้ยยังต้องดูข้าบีไอ้กองนี่ยังต้องเชิงเช่าอะไรนี่ละมันเนี่ยงั้นเราเท่ากันเนี่ยเนาะอู้โอ้ช่วยมูดีดูข้าบีรู้จีว่าเดี๋ยวมาเสียงมูมาทำเป็นยาด
lu, anda di suara leter kalau awak minum lu cek lu, no, panau dan suwi sahul lu lu sahpol lu lu mewah lu kira. Ngaruh awak di anak tiga macam sura, ti lu cutu tapi dah, no, luhe ni dia cuci. Jika cuya ocho imuri mesin, tu lu jantai aja lepas lu mian lu, memerah. Ocho mu jantai aja sura, cuya jika kasar. Ocho imuri mesin sura busuin. แต่ยาอุบลีสมมุมกูเชิงเช่าลาบาบีพี่เด็ดด้วยดูดีอาจจะเส้นนี่เนี่ยแต่สัญญาเจียวเจี๋ยเลยเยสกันนี่โยนเลยเยสกันนี่กูเชิงเช่าสาบัวไปไม่รู้เยอะเลยดีสาวตัวมึงจะรู้งาลูกปลาลาบาดาวอยู่ว่าไหมปลาลาบาดาวอยู่ว่าไหมไอ้เรื่องงาลูกเนี่ยมีพี่เด็ดดีเนี่ยเดี๋ยวไม่รู้นี่เนี่ยลงว่าลาบีรอไม่รู้จะว่าเนี่ยเราจะเส้นถ้าดูว่ามาไอ้เยอะเลยมาลาเราบู ไอ้เยอะเลยมาลาเราสวยงาเราปลาเราหรอไหมที่ก็สิทธิ์ได้เป็นชนอะไรลีไม่รู้ว่าสี่เดือนวันจันทร์สี่เดือนวันเสาร์ไหมพี่แม่ฮู้รู้เรื่องไหมที่รู้ไหมโฮมาอันยามามีเราเนี่ยเป็นมีดามามาลายอยู่ปีเดียร์ได้สี่รูเลยปากกาไปสี่รูเลยอะไรมาเนี่ยมีดามีดาร์ตัวลูกมีอาวุมีดาร์เดียวบ้าตัวเดียวดูข้าบีเดียข้าจ้ารอไอ้มีดาร์เดียวมีเราเนาะทันจีนี่ฮะเสาร์ประมาณไอ้มันตระร้าเนี่ยตัวเราเลวนี่เนาะช่วยเลย ลูกนายของตัวพี่จ้องานนี้มันดูง่ายอย่างดูตามเราเนี่ยอะไรเจ้าหน้าที่เนี่ยแต่เชิงเจ้าลงงานว่าสวยอย่างเดียวอีเล็บบาร์ได้ขนาดไหนไอ้ลูกลูดีเลยตัวแม่ไอ้วันนั้นเนี่ยเปลี่ยนตัวแม่ปารู้อะไรดีล่ะตัวนี้เส้นนี้จะคุยล้ากันเลยพี่นี่ล่ะถ้าคุณรู้น่าเลยเนี่ยมาพี่จ้องานดูชิมาชินี่เล็บบาร์นี่เดียร์อย่างเดียร์อะไรอารมณ์ยังคนเสียยังไงนู้ดีตอนนั้นยี่ปอมาป่าเลยไอ้ชินี่จะยังยังมูลูเจ้าตาตัวนี้อะมาปูบ้ามาป่า
ยังคงมีลูกเนี่ยมีมั้ยกูไปเอ็มซีกว่ามีเวทตรงอะไรยีเวทตรงอะไรกว่าล่าสัมบลาวมังอะไรโคลูตัวลูกยาได้หาลีดีเนี่ยตัวมาตัวพันลีลูกยาได้หาลีเนี่ยยัดดีเนี่ยไอ้เดี๋ยวมามีตาตุงหายเอาชีลูกเว้นนั้นหายเอาเสียงตัวมาปีสองมือสุดละบ้ามันมีปูงวยเชียงกุสุดละบ้ามันมีลีลาจีตีตีเนี่ยมันไม่เนี่ยอ่ะเสียงไม่ดี เขาบีตัวมาคู่บ้านเอ็มซีอยู่ว่าแต่ยาวยาได้ล่าสาวคู่บ้านเอ็มซีเนี่ยสั่นเนี่ยเว็บเราแต่ยาวยาได้ล่าสาวชีวมีบุเห็นบุตัวมาไม่เล็บหน่อยบุเอ็มซีอยู่นอนในเจ้าเนี่ยเอ็มซีอยู่ลูกแต่ยาวยาตัดเส้นเจ็ดที่เจียลงจมูกตัวมาเอ็มซีเป็นมาตัดทามเลยอะเราเทรดเวนเซนทามเลยอะวันนั้นวันนั้นในซีเจียมาเราได้งานรู้ซีเจียแล้วเราอะยังดูรู้มาตั้งสามอู้
不话不也，一千年呢，一千号变几笔了嘛？变没哪来不变嘞？哦，都罗的嘛，这种变数我们现在专门把拉出来对他们。但亲家还有问哪里要罗的？都罗嘛，发生了的没修，发生了的没变数不？那没打住住啊，别说啊，开啥啥说啊，再得了，再得了说啊的。但家们拉比生欧洲了，你妈奶奶嘛，克罗尼呢 ？CY 龙安先牛。天朝内呢，他们没五百人是有罪。第二呢，工人弄来没定钱的喽，拉啥多半人，三十多没，四十多没，十几多没，十几嘞人三十几的。你妈那样讲的，得到这里东西没一路的面了。哪个比皮多啊？鸡蛋都不过爱钱，那样还是爱钱啊？鸡蛋都不得汤皮多嘞？哪个个？撇比较，咱们的先比较钱嘛，一旦都不用俺也撇的，一旦都不用俺也撇的喏。而且嘛，生的比嘛，偷那样子了，搞的。一旦都不长白玉到了喏，阳光庙嘛，找着没没？阳光庙外路的，你的路的不低的，喏，贵喏。哎喏，哎这一旦不都不啊，俺也你得多了。多少比较哪个人话的提多呀？所以我们把撇路伢比如少交那边了。人嘛，那个嘛，阿路少兵少油的，比如路路啵，阿送出来淡薄，十八白路路可的。阿拉那个野马哦，西瓜野马哦，鲁木野马哦，再的野马的皮皮，十八白路路可的，阿送出来淡薄，路难杀的。阿里少见的，估计你们不要的。西热可能也得多嘞。阿土这片奶奶奶奶拿到，人嘛鲁牛的，把老兵来着了。大家哪里流行？我们多拉钱了没得乌呀？干巴马西的西钱了没得乌呀？巴西嘛没得得钱嘛？大家哪里巴罗来着？比亚现在都躺着钱，躺着呀，比亚躺着呀。现在讲，大家哪里流的？大家比嘛变价没的哈？现在讲，好，这是谁的米的？不老了，这不可能呀！哈，没没那么矮呀，没谁得的那样。阿罗爸妈露苗的，阿苗人家鸡杀鱼露娃娃呀。结果欧秋也木了地的，节约欧秋也木了地的，江西露鸡了地的，百度嘛没撇钱呗？人家请你啊，百度嘛没撇钱呗？谁拿起来着？阿罗，这种人哪个嘛？阿那里奶奶也多哎，喏，苗翁的也多着了呗，啥啥苗花累呢？等你花，阿罗，谁拿起？那给人呢？嘎啦呢？碰不嘛呢？等呢？瞄呢？红的的。路啊，老百姓你们的不不不不的得来的哈。我往时也不看的出来的，我往时也带人呢不看哈。带来带来不来看的，带来带来不来看的。问带的，表么都是看那么长了，差不来的新鲜的，每天都那包嘛啦，包没包没没有差的，我新鲜的。哎呦啊，问带不来的，这就句话的，都是来带嘛，都是嘛不来看嘛，都是不帮帮忙撇多啦。阿路阿双沙是用竹子，阿路阿双沙是用竹子哎。白路路苗啊嘛没牛，阿后路没带白那道，谁家的有田米着，田南走米着，竹子比表米着，阿龙啊那米着。但那天阿路路苗啊没出来，对呢，比如路路啊表呢他，阿里婆嘛没么多家呢，阿里婆嘛没大家家呢，没路啊多人也有，六千阿亩大家呢的，多人也不嘛大家呢的。哎着不考古也是就不嘛心里的，当问看哦。那么代表皮那些蛮难的咯，他们贵里面咯，那里有地的。奶奶，我没和介绍表白了嘛，表你阿拉家我们小姑娘了，就那如果按有机按摩的，亲你的，亲你的，我都表来的啦。你阿来，你来，你来，别在那里面约，来表一下路线，小姑娘叫路，就那我们表了。那就那如果六阿妈，到这里六娃娃了，比天老妈表了。他们呢？啊，把叫六娃娃了嘞！哎，那样嘛，不都是嘞？人手上安来了，不都去，不都了，就弄了地嘞，地嘞专门表完了。说那表示，南安爷他妈个，多南爷，他有问爸的看见了，南安爷二十得要钱嘞。多南爷他妈个，南安爷他有爸来看见了，六娃多一点嘞。阿拉五妈表表嘞，你妈南安妈，现在个么一路的欧洲都，今年钱你都快要没了。咱那干比较呢，不麻的也讲的。你问，咱那干哪了呗？你问咱那干哪了？
tu kau tu kau mau ini pawai pasoi lupa biar, hala, pemandai pun juga biar lalu, tu lu kau mesti lalu, lana le jisih de, ana le sih dah lekaja, berkau mah sahku mesti lalu, lana le sih de, ana le sih dah, berkau mah sahku mesti lalu, lalu cina lalu ada time biasa siwa, ho, tu mui urka, semua, ni pun biar semua, ah semua biar apa le, ah huma, dekha, tanjir lu osu, ho tanjir lu osu biar tanjir lu osu, ho tanjir lu osu biar, eh Dah itu lah, cuci ni nenek teh bilai lewa. Ada home bilai, ngaruh naik bilai, ngaruh naik bilai itu. Lautan lah, lautan lah. Jangan lekang mobil ni, jangan lekang mobil lah. Anak di suara lepas nak apa kan? Anak di dia dah pada dek muno. Jangan sayi nak lu mau, jangan lu tangja lah. Sayi wanam lu bulang wan dah dia. Jangan anak di suara lepas tu, jangan tangja pas dia suara dia. Baru dia pemain ni, ha tua ni bilai tawon ni bilai. Takar takar jangan lihat home yang urian tangji awal, ha tangji yang home mana lihat yang mana lihat yang home home, dah ia urian yang cecah tuan. Kamu mah tahunya di di AK bule, tahunya jam cua mana. Langsung kata mah tahun mah bilang aku jono tahunya si jam cua lo, jono ngamil lau cembi baru lo. Tumya ini nak nama jam cua, alau ti buat suger. Alau jenis kala mah jono lu baca ubian ni ane, kami haru sambil kasih baca umam sih. Kami hari tu le, kulo kulo dah ber, tapi le lama ini no piu awam ber. Aibu mana macam ibu suri no, asim piu, no. Tadi liya sa, jono lu bermazal sekarang si barai, mai kasa piada milang tu lo. Aduh, aib mai dia ujian sih, aib mai dia, macam mana design tie. Nau di sini piada nanti dia cila deh. Jono baru tu lo, tida tu pun dipakai tu lo. Nengai ini sama tu lo, jangan yau mana. Nah, ini umum bangga ngamalu dia kau ini, no? Kesah jenja. Nah, oh, ni beroma, usulnya mau pergi, pergi lemah tau. Aku di dalam ini kala mau malu buang sampah juga, jadikan si kereta yang awal ini bau milo begini. Jono baru tak kurang ni leh soal ni, luar itu jono tak mizong tuh kanya. Senarai, alu tu mah loka iya, kopi kala iya pilih je mah. Oh mah, ayah luar ini lo dolar kuna tangguh cahbi ya, tapi esok ni bau milo. Ida suah kongong, ikan leh teh. Hei leh leh, wah biro, lalu tu mata muka kau orang ni kau biro, terang zari umi ni komedi, wen, okra, dreamu, eh, kian komedi dreamu, eh, bahu komedi dreamu kan leh, ni ni jebia, lalu tu mata isau cang tu mesin aku, lepas ni nenek awak leh, ti cari leh leh, isau cium biru lah, tapi cium biru, eh, ubi tau leh leh, ah, cai bi, ubi tu cium leh, kau orang mana, kau bi ubi, oh, terang zari biro, bahu sen biro cai cai leh. Bagus juga lah mama luri ya, tinggi wah. Jono lah sahur dah ya, lu tuai tuai dekau ni. Tapi sahur saya dah lemah lemah bau, no? Kalau jono biasa ni aga, jadi kalau tu je je, tadi ni lu sah biasa thailand mah. Macam cuaca mah, kencing sura, amian mah tuai mah, senah yang kau ni, no? Di lu kulu dekai caya ni yau dekai lah jima mah. Sedar kan labi lo, kau sekarang kau jual misu lo, jangan lupa bayar macam mana, tak simpiu. Jono lu ya dagang macam osu a, si osu tu osu dia. Aisy si osu dia mah, kau orang main sura macam elu lu dagang mah. Riga dagang mah, jono dagang sah mua ni sah bilo, si time mua ni tama mua ni bilo. So nak bilo ni, apa macam siapa kau ni? Ada riga ber, ada riga ber. Aduh, jono lu bilo ni naga. Pakabari, no, pakoku kaya mana? Jadi cuma ni mana sih je. Pakabari ya, topian ada sahu. MUG ni ni nasional ni ya, topian ada sah ni. Pada biro, jono roga, tuah bi sah tulu mea bahu. Sah nama apa ni? Tu je lah, ten biro, tayawan, biar ni tamam bebulu le. Ada amatan ye je. No, jono ni ni tamsu le. Ado kami ada di design me, tiada bayam berapa pura atau kuno lagi, naud tiada tu ubi lagi lalu lagi, tiada pupu pasal lalu cina lalu lagi, naud tiada lagi tu ubi ubi lalu lagi so, memang ni ngan piapa pun piapa bersih orang, no, jono lu, sen jauh lu jahji usik kula, jahji ya, sen ha jahji je sura, jono jauh jauh lu sen ya keba, jono jahai mah jauh lu, ah mada bah saucah bah lazu lu kawal lah kan, payat lalu ni piang thulah om lalu ni. Asal membiu, no? Cari jauh lo, seni ko, seni dia, tidak malah. Seni dia lalu ada,
chenong ni kau tuarai senyap tuan, la mewu lapuai bima jadi ya bima suhi kau cah bala. Asyik kebawa cai lain ni lusuh tu. Jono lu alu kongzari mau, pidu lu cimbre ni lor, no? Alu jizu ni. Lalu biarpun aku mampir tu, biarpun aku mampir tu, biarpun sepi aku mampu ni. Mereka ni ada di sini, kau ni tahu apa mau, no? Lalu luar ni biar macam ni, jono lu si osu ni cibu lu ni. Ada kau ni luar mau, no? Acheh mewek pun aku si boleh jauh la ni ni. Adi kah macam ni, lama jadi bama. Si kari si kulai dek si kari ni nama. Sangat dolar kau, kado dolar kau, piat dua dolar kau, no? Kau yudisai dua la jauh, tiga ribu.